Avalonia ဆိုတဲ့မြို့ငယ်လေးဟာစုံစားမဲ့တဲ့တောင်တန်းနေတဲ့ဝင်းရထားတဲ့နေရာလေးတစ်ခုပါ။အဲဒီမြို့လေးရဲ့ရှင်ကျေးမှုဟာလည်းဆက်လက်မထွန်းကားပဲအလဲလဲအဆင်နဲ့သာရပ်တန့်နေပါရယ်။နောက်ပြီးမြို့ကလူတော်များများကလည်းဒီတောင်တန်းတွေရဲ့တစ်ဖက်ကိုစူးစမ်းမှုစူးစမ်းပြီးမဲ့လဲတည်ခြင်းတရားနဲ့သာရင်ဆိုင်ခဲ့ရပါရယ်။ဒါပေမဲ့လည်းကံကောင်းကြီးတစ်ခုအနေနဲ့တော့အတော်ဆုံးစူးစမ်းရှာဖွေသူတစ်ယောက်တော့ရှိပါရယ်။သူကတော့ Rega Click ဖြစ်ပြီးဘယ်စိန်ခုံးမှုဆိုရင်ဆိုင်ရတဲ့သူတရားပါ Rega ဟာမဖြစ်နိုင်တဲ့ mission တွေကိုလည်းသူ့ရဲ့သား Sacha Click နဲ့အတူတူကြောဖြတ်နိုင်ပါရယ်။နောက်ပြီး Sacha ကိုလည်းနှစ်ပေါင်းများစွာလေ့ကျင့်ပေးပြီးတဲ့နောက်မှာတော့သူတို့အဖွဲ့ဟာအဆုံးစားမဲ့တဲ့တောင်တန်းတွေရဲ့တစ်ဖက်ကိုခြေချဖို့စ조사နေပါပြီ။အခုဆိုရင်တော့သူတို့ဟာခီးရဲ့လမ်းတစ်ဝက်ကိုရောက်နေပြီဖြစ်ပါရယ်။သူတို့အဖွဲ့ဟာရေခဲဥမင်ကြီးကိုဖြတ်တန်းလာကြရင် Sacha ဟာလည်းထူးဆန်းတဲ့အပင်တပင်ကိုသတိထားမိတာပေါ့။ဒီအပင်လေးကို Sacha ထိထိချင်းမှပဲလျှက်စီးတဲ့တစ်ခုထွက်ပေါ်လာခဲ့ပါရယ်။အဲ့ဒီအချိန်ရုတ်တရက်စာချရက်နေတဲ့နေရာကနေရေခဲဆိုင်ကြီးပြိုကျတာကြောင့်သူလဲအော်ဟစ်အကူညီတောင်းပါတော့တယ်။ကံကောင်းစွာနဲ့ပဲသူ့ရဲ့အဖေရောက်လာပြီးအချိန်မီကဲတင်နိုင်ခဲ့တာပေါ့။အဲ့ဒီနောက်မှာတော့စာချကသူ့ရဲ့မရှင်ကိုဒီမှာပဲရက်လိုက်ပြီးဒီထူးဆန်းတဲ့အပင်တွေကိုသာမြို့ကိုယူသွားဖို့အကြံပေးခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဒီအပင်တွေဟာစွမ်းအင်ဖြစ်အသုံးပြုပြီးဆက်တွေနဲ့ရင်တွေကိုမောင်းနေနိုင်တာကြောင့်ပါ။ဂျေကာဘက်ကတော့သူဟာဘဝရဲ့တစ်လျှောက်လုံးဒီတောင်းတဲ့နေရာတစ်ဖက်ကိုခြေချဖို့စောင့်နေတာကြောင့်မရှင်ကိုလက်မလျှော့ဘူးလို့ပြောလာပါတယ်။ဂျေကာဟာလည်းသူ့ရဲ့သားစာချရဲ့အတွေ့ကိုသဘောမကျပေမဲ့သူဆုံးဖြတ်ချက်တိုင်းလိုက်လို့ဖို့တော့ဖိအားမပေးခဲ့ပါဘူး။မမျှော်လင့်ပဲအဖွဲ့သားတွေဟာစာချဘက်မှာရှိနေတာပါ။ဒါကြောင့်ဂျေကာတယောက်တောင်းတန်းတွေရဲ့တပတ်ကိုသူ့တယောက်ထဲသွားဖို့ဆုံးဖြတ်လိုက်ပါတော့တယ်။အဲ့လိုနဲ့ပဲစာချတယောက်မြို့ကိုပြန်ရောက်တာအခုဆိုရင်တော့နှစ်ပေါင်း25နှစ်ရှိသွားပါပြီ။စာချဟာသူယူလာခဲ့တဲ့အပင်တွေကိုဖန်တိုးလို့နာမည်ပေးထားပြီးအဲ့ဒီအပင်တွေဟာလည်းစွမ်းအင်အရေးမြင့်တစ်ခုဖြစ်လာခဲ့ပါတယ်။စာချဟာသူဖြစ်ချင်တဲ့လယ်သမားတယောက်ဖြစ်လာပြီးသူ့ရဲ့မိမမရီဒီယန်သူ့ရဲ့သားအီသန်နဲ့အတူတူဘဝကိုပျော်ရှင်စွာဖျက်သန်းနေပါရယ်။နောက်ပြီးစာချဟာလည်းသူ့ရဲ့သားအီသန်ကိုလေယာလုပ်ငန်းနဲ့နီးနာတွေတင်ကြားပေးထားပါရယ်။ဒါမှသာအီသန်ကမိသားစုစီဝါရေးကိုလက်လွဲယူနိုင်မှာပါ။တခြားမိဘတွေလိုပဲစာချဟာလည်းသူဖြစ်ချင်တာကိုသာသိပြီးအီသန်ရဲ့ဆန္ဒကိုတော့မြင်အောင်မကြည့်တတ်ခဲ့ပါဘူး။တကယ်တော့ဆယ်ကျော်တလေးအီသန်ဟာလေယာလုပ်ငန်းကိုစိတ်ဝင်စားပဲသူ့ရဲ့တငယ်ချင်းတွေနဲ့သာနေရာတစ်တွေကိုစူးစမ်းရှာဖွေခြင်းတို့တယောက်ပါ။အီသန်အခြေဆုံးတငယ်ချင်းကဒီယာဇိုဖြစ်ပြီးဒီယာဇိုကလည်းအီသန်ဟာသူ့အဖို့လိုပဲစူးစမ်းရှာဖွေသူတစ်ယောက်ဖြစ်လာမယ်လို့ယုံကြည်နေပါရယ်။ဒါပေမဲ့လည်းအီသန်ဟာတားလိမ့်မှလည်းဖြစ်တာကြောင့်သူ့အဖေရဲ့စကားကိုနားထောင်ပြီးဘန်ဒိုရီကိုမြူရဲကိုလိုက်ပြီးပို့နေရပါရယ်။အီသန်ဟာသူ့ရဲ့အဖို့နဲ့အဖေကိုဂုံပြူတဲ့အနေနဲ့ထူးစစ်ထားတဲ့ရုပ်ထုတွေရဲ့ဘေးမှာယက်နေရတာကိုလည်းဂုံယူမဆုံးဖြစ်နေသူတစ်ယောက်ပါ။နောက်ပြီးအီသန်ကလည်းသူ့ရဲ့ဖိုးဂျေကာရဲ့အကြောင်းကိုသိချင်ပေမဲ့ဆာချာကတော့ဒီအကြောင်းကိုပြောရတာမနှစ်သက်ပါဘူး။ဆာချာကဂျေကာဟာအဖေကောင်တယောက်မဟုတ်ပဲသူ့ရဲ့တကူကောင်ဆန်တဲ့အိမ်မက်တွေနောက်ကိုလိုက်တဲ့သူတယောက်လို့သတ်မှတ်ထားတာပါ။ဒီလိုနဲ့ပဲညပိုင်းမှာတော့ဆာချာတို့မိသားစုဟာအရသာရှိတဲ့အစားအသောက်တွေကိုချက်ပြုတ်ပြီးပျော်ရွှင်ခဲ့ကြပါရယ်။ဒါပေမဲ့လည်းသူတို့ရဲ့ငြိမ်းချမ်းတဲ့ဘဝလေးကကန့်ကျမအလှည့်ပြောင်းတွေကြုံတွေ့လာရပါရယ်။အရာကတော့အမ်မင်သက်စရာလင်းအကြီးကြီးကစာချတော့စီကိုဆင်းသက်ပြီးကယ်လစ်တိုဆိုတဲ့အမျိုးသမီးတယောက်ထွက်လာတာပါကယ်လစ်တိုဟာမျိုးတော်ဝင်တအုပ်ဖြစ်ပြီးအရင်ကဂျီကာရဲ့အဖွဲ့ဝင်တယောက်ပါသူမဟာတရင်စိုးတစ်ခုကိုယူလာခဲ့ပါတယ်အရာကတော့ပန်ဒိုရီဟာသူတို့ရဲ့စွမ်းအင်တွေကိုဆုံးရှုံးတော့မယ်ဆိုတဲ့အကြောင်းပါပိုကူးဆက်နေတဲ့ပန်ဒိုတပင်ကိုသူမတွေ့ခဲ့ရပြီးမကြခင်မှာပဲစာချရဲ့ సైకిన్ ကပန်ဒိုရီစီကိုကူးဆက်လာမှဖြစ်ပါတယ်ဒါကြောင့်ဒီပန်ဒိုရီအားလုံးမဆုံးရှုံးခင်မှာပဲကလစ်တိုတို့အဖွဲ့ကအပြေရှားမှဖြစ်ပြီးစာချကိုလည်းဒီမစ်ရှင်မှာပါစေခြင်းခဲ့ပါတယ်အကြောင်းကတော့ဆာရှာဟာပန်ဒိုရီရဲ့မျိုးရဲ့ကံကြမ္မာကိုပြောင်းလဲပေးသူတယောက်ဖြစ်နေလို့ပါဒီတော့အီသန်ကလည်းတခီစင်မှာပါဝင်မှုစိတ်အားထက်သန်နေပါရယ်ဒါပေမဲ့လည်းဆာချာကတော့သူ့ရဲ့သားအီသန်ကိုလိုက်ခွင့်မပေးပါဘူးဆာချာကသူ့ချစ်ရတဲ့သူတွေကိုအန္တရာယ်မဖြစ်စေချင်တာကြောင့်မှဒါကြောင့်အီသန်လည်းဝန်ထဲသွားပြီးအခန်းထဲမှာလော့ချပြီးနေလိုက်တာပေါ့ဆာချာတယောက်ကတော့ခီးစင်အတွက်ပြင်ဆင်ရပါတော့မယ်ဒါကြောင့်မဲသူဟာစတိုဂန်ကိုသွားလိုက်ပြီးခီးဆောင်အိတ်အဟောင်းနဲ့သူ့အဖေပေးတဲ့တန်လိုက်အိမ်များတစ်ခုကိုကောက်ယူလိုက်ပါရယ်အဲ့ဒီနောက်တော့လေရင်ထဲကိုဝင်သွားခဲ့ပြီးအစည်းအဝေးတစ်ခုမှထိုင်လိုက်တာပေါ့ခရစ်စတိုဟာလေပန်ဒိုရီကအဓိကအရင်းမြစ်တစ်ခုတည်းကနေအမြစ်တွေခွဲဖြားပြီးအပင်တွေဖြစ်ကြောင်းရှင်းပြလိုက်ပါတယ်ဒါကြောင့်အဓိကအမြစ်စီကိုရောက်အောင်သွားပြီးကုသပေးလိုက်မယ်ဆိုရင်တော့ဒီပန်ဒိုရီပြန်လဲရှင်းတန်းနိုင်တဲ့အကြောင်းပြောလာပါတယ်အခုဆိုရင်တော့သူတို့ယင်ကြီးဟာမြေရောက်ကိုဥတီသွားနေပါပြီခဏကြာမယ်မရဒရင်းရဲ့အတန်တွေကိုကြားလိုက်ရပါတယ်သူမဟာယင်ကြီးကိုခိုးလိုက်ပြီးဤတန်းနောက်ကိုလိုက်လာခဲ့တာပါထူဆန်တဲ့အကောင်တွေပေါ်လာပြီးဒီအချိန်မှာသူတို့ကိုရုတ်တရက်တိုက်ခိုက်ကြပါတယ်ဒီအကောင်တွေကပိုက်လော့ကိုခေါ်သွားတာကြောင့်မရဒရင်းလည်းအထဲကိုဝင်ပြီးလင်းရင်ကိုအမြန်ဆုံးထိန်ချုပ်ရတာပေါ့သူမဟာကြောက်ဆောင်ကြီးတွေကိုရှောင်းလိုက်ရင်ထူဆန်းတဲ့မြေရောက်ကဘာတွေကိုရောက်သွားခဲ့ပါရင်ဒီအချိန်မှာစာချနဲ့ခွေးလေးကတော့ရေမောကပြုတ်ကျသွားပြီးကျန်တဲ့အဖွဲဝင်တွေနဲ့တနည်းအားဖြင့်ဖြစ်သွားခဲ့ပါရင်ဘိုင်းအောင်တန်းတဲ့အမွှေးတွေရှိတဲ့မြေပြင်ပေါ်ကနေစာချထားတဲ့အချိန်မှာတော့သူ့ရဲ့ဘဝမှာတခါမှမမြင်ဘူးခဲ့တဲ့တရဝါမျိုးစုံကိုတွေ့လိုက်ရပါတယ်ရုတ်တရက်ပဲအကြီးအကျယ်ရပါတဲ့အကောင်လေးကသူ့ရဲ့လက်ကမ်းဘွားကိုဆွဲယူတာကြောင့်စာချတယောက်ပြန်လိုက်ယူရပါတယ်ကန်ဆိုးစွာနဲ့ပဲအကြီးချွဲပါတယ်နောက်ထပ်အကောင်ကြီးကြီးတကောင်နဲ့ရင်ဆိုင်လိုက်ရပါတယ်ဒါပေမဲ့လည်းလူတယောက်ရောက်လာပြီးဒီအကောင်ကြီးကိုမီးမြှိုက်လိုက်တာပေါ့ဖြစ်ချင်တော့အဲ့ဒီလူကြီးကစာချရဲ့အဖေဂျေကာဖြစ်နေတာပါ
Sachagale attega amadiari pure kama chigaga tuya tamamamidwagaraba. Erinamaro truha quetodare puedare situa jabare. Teachemara colastoga tuya jinjigo piane pibimujuza niaba. Colastohale any a game of the Zuruzira nijabo piopime, itangaro nam tome, tuya pigo toa shagabari. Kana jamaro chagama asungu jaduara jang tule samatoya pikerabo. Teaching tuya agatra wajiganga, itango ka chalai dajang itane chautego pucha dogabari. Akusoina tu adoga tolanga tuya miasishiga, langur kube shibarori. Asabai maro tuga di langurego wimbo chabime kana jamabe, tuye kurega tuye apui twiri seasoni resurago nale dogabo. Dajang langurego wimbo song chalai bari. Eri chain yotia tuya chobo e apogo account gong talara jang ladabi, eri account ego naya seed pilai bari. Itale dido lobigama semagam pitabi tuya apimu dra piami tamanabo. Erina maro di gongline to tinga jin lobo song chalabi di account legole, splalo name pilai bari. Saplakale, Sasha Sigani, Yulagere Lakai Molego Topia Camaro, Itale Tupi Hama Chajima Mibi, Tupi Shi and Lango Piabo Town Surabo, Teachemabe, Sasha Gale, Tuya P, Gigane Dru Jimmy and Sisigo Pianage Babi, Gigae Champiome, Sueno, Longere Nasanganega, Tutiore Kisa Y, Town Yet Pataya Tabugama Piana Musura, the Bopa Kevari. Tajamlu, Pialanta Kugani, Toy Digabago Jalaga Araba, Chigaha, Chausia Tadawaji, Luria, Yuzuri Guran, Long Jones in Nine, a saying, Penlei, Sare, any amusing go chop ya bibi pipari. Now be Digabagani, Twalam Pianigera, Jabi Pibime, a Kuro Tuma, a season shibabi, Aragara, a Puedari, Jinjigo Tongi, a saying, Penlego, Piapuba. Sachahale, Chigai, a season go not how me Namara, Sapia Dogarabo, Nepal, Nasangani, Jabi Arama, two atope to Duiniluba. Chigaha tuye imadri nago da salaini bi, tuye mitazugaro tu te doabi etene, toga yo kerago, nene lima, tuimi poma po bau. Nabi, chigae me magale, tu te doabi tinajan, chaya jadiane, eight on pulita chababi. Tugugong sane, chigagaro, mulegama, tuye yo tugu mi nama, matain de name, say neko alone zongo, imadri simabe, myona tau mabam. Alonebe Turuha, Tango Sene Camaro, Itan, a game caricago, Tuidogabari. Tajang Chigaha, Itan, and Yaku Choniavi, Sura Tosalai Dabo, Chiga Tosara Mamari, Splaka, Itangu, and Yamare Niakusi, Kodara Chama, Itaha, Pando Music, Rigo Tirajan, call you Suzani Bari. Erichemabe, Splaka, Pando Music, Kugu, Tilajan, to go on here see a season dogabari. Tajang Itanga, Splay, Lakligo, Pawane, Nitali, Sibi Dabo, Akuso, not supply, and Muni have Jamba be pitching other day Itango, Manachin Zichino Bau. Tabi Mele, a chain with Suragaro, Yanau Jadababi. Teaching my way to go, Takai Metrawari, Jalara Pita Jama. Tabi me, Chigaro, a chain with Jalabi, Kate in Hangabari. Chigaha, Titrawago, Minam Yalabi, Payan, Jelly, a Kalniri, a good dinner, Topi Javari. Itahale, tu ye puye lobon kaimonego chibi, a tinji migerabo. Shodia itanga cholebi ago jamu pitabi me, tu ye the engineless plaga, a chain me panagabari. Dilomu, an ere good goodga, Chopiani Bimele, Sachae, Caro, Chicago, a gama mingabau. Chigai Mitra Hale, Tessi Gomarajan, a Catrinia Babi, Tabimele, Maradrine, Casloruha, a chain mijalabi, a to do topi nangabari. Canso geno, Taka Metawariga, Shitregani Lani Biamare. Splagale, Panu Musirigo Tomo Ethan, a champi gerabo. Panu Musirine, Pierre Camaro di Tatawari Hale, Talai Tabi, Ethanule, Tabibu, a chain yatagabari. Erina Maro, Shimiani Sigo, Yayo Chimabe, Sacharu, Tapa, Chigai, a season at the Bizagamia Javare, Clastoga, Tanadla, Winya Pion Piarabo, Truye Uzabi, a season half, Pano Apenego, Kerimo Piraja, a chain on Yamalopo Piolai Bari, Akuso in a Truye Michelin, Piane Satting a Babi, Shimianji Hale, Panoe, a Murinago Lineby, Sacharu Gale, Pano Musico, Ticha Lila Nibari. Takushiraga, Panu Kesata, Saja Pobi Sepura Yale Shibadi, Aragara Tueta, Itae Setema, Tue P, Chigai, Lamu Mumiani de Kesava, Itano, Miponiaha, a chain I niba at Dushinibi, Sagari Lem Yaji Piobi Chavari. Eripin, Chigahale, Itango, Mithana at Tompuniba, Tempini Yaba, Sachagara Tueta, Gugong Sane, Susan Shapu, Tiamapilazi Jamau, Tajan Tulube, Lethmati Abe Lugame, Lupiola Gerabo, Dilone, Sacharo Tapa, Tabizagam Yajabia Mare. Itanga teaching a good pilazibo to you like a cup king living at Rusojabu Piola Gerabo. Tabimele, Tita Paniaha, Sagagam Piobe, Sabido, a chimiani doma. Now somehow itamagala shola yavare. Through a jimian jihale, Panoe, a mutinago, lying a sayam pilagio jala gababi. Maradring ale, tipilagio, Piabi Maunia Buru, Piore Chemaro, Slapka, Pilerega, Tatawali, Sigani, a cuny downy barre. Canajamaro, Tikali, Riha, through a jinjigo, Martin like Javari.
ဒီလိုနဲ့ပဲစပလိုက်ရဲ့လမ်းညွှန်ချက်အတိုင်းရွေးရှာရင်နောက်ဆုံးမှာတော့ကန်တစ်ဖက်ကိုရောက်ရှိခဲ့ပါပြီ။ဒါပေမဲ့လည်းကန်ညီမကသူတို့ကိုချက်ချက်ပြောခွင့်မပေးပါဘူး။ဒီအချိန်မှာတိုက်ခိုက်မဲ့တဲ့ဝါကြီးတွေနောက်တစ်ချိန်ရောက်လာပြန်ပါတယ်။ဒါကြောင့်အဖွဲ့သားတွေလည်းလက်နက်ကိုစီးဆွဲကင်ချပြီးတိုက်ခိုက်ရတော့တာပေါ့။အဲ့ဒီနေရာမှာတော့ကြီးကားရဲ့မိသနက်ကအတော်တွေအတုံး
ခါလာအောင်ညံလွန်ပါရယ်ဒါကြောင့်ဂျေဂါကအဖေကောင်တယောက်လိုပြူမိပြီးစာချကိုတဆင့်ချင်းစီတင်မိပါရယ်တခဏအတွဲမှာပဲစာချတယောက်တိုးတက်လာတဲ့အပြင်သူ့ရဲ့အဖေနဲ့ပါအတွဲညီတိုက်ခိုက်နိုင်ပါရယ်အဲဒီနောက်မှာတော့လွန်ကြောင်းနဲ့နေရာတစ်ခုကိုရောက်သွားတဲ့အခါမှာတော့ဆာချာကဘီယာနှစ်ပလင်းယူလာပြီးသူ့အဖေနဲ့စကားပြောဖို့လုပ်တာပေါ့အခုဆိုရင်တော့သူတို့ဟာအိမ်မက်တွေနောက်ကအချောင်းပြချက်တွေကိုရင်းဖွင့်နေကြပါပြီဆာချာဟာလည်းသူ့ရဲ့ချစ်ချင်းတွေကိုမြေမှာမြှုပ်ပြီးပြိုးထောင်ရတဲ့အချိန်ဟာသူ့တရပြောစရာအကောင်းဆုံးအချိန်တွေဖြစ်တဲ့အကြောင်းပြောပြခဲ့ပါတယ်ဂျေကာဘက်ကတော့သူဟာဆူဆန်ရှာဖွေသူတယောက်ဖြစ်ဖို့အတွက်သူ့တဘွားတစ်လျှောက်လုံးအန်ဒီမျိုးစုံနဲ့ရင်ဆိုင်ပြီးမျှော်လင့်မဲ့အခုလိုမျိုးနောက်ပြန်ဆုပ်လို့မရတဲ့အခြေအနေနဲ့ကြုံခဲ့ရတဲ့အကြောင်းလည်းရှင်းပြခဲ့တာပေါ့ဒီချင်းအီသန်နဲ့မက်ဒရင်ကတော့ဆာချာတို့တာဖာနဲ့ရောတင်းတင်းဖြစ်နေတာကိုကြည်ပြီးသဘောချနေတာပေါ့နောက်ပြီးမရဒရင်ကလည်းအီသန်တယောက်ဘသူချီယာနေမလဲဆိုတာသိကျင်နေပါတယ်ပန်တို့ရဲ့အတီကအမြင့်ကြီးနဲ့နီလာလေးတွေအမြင့်ရဲ့စွမ်းတွေကပိုပြီးပြင်းထန်လာတာလေးပါမထင်မဲ့ပဲတိုက်ခိုက်မဲ့တတော်ဝါတွေထပ်ပြီးရောက်လာပြန်ပါတယ်ဒါပေမဲ့လည်းဒီချင်းသူတို့တိုက်ခိုက်မဲ့အရာကြီးဟာရှင်မြတ်ကြီးမဟုတ်ပဲပန်တို့ရဲ့အတီကအမြင့်ကြီးကိုပါဒီအကောင်ကြီးတွေဟာသူ့ရဲ့အသက်ကိုရင်းမိတော့တော့အမြင့်ကြီးကိုတိုက်ခိုက်နေကြပါတယ်။ဆာချာကတော့ပန်တော်အမြင့်ကြီးဟာဒီကောင်တွေကိုခုခံမှုအတွက်စွမ်းရင်ကိုအသုံးပြုနေရတဲ့ကြောင့်တဖြည်းဖြည်းအားနေလာတယ်ဆိုတာသဘောပေါက်ခဲ့တာပေါ့။အဲ့ဒီနောက်တော့ဆာချာဟာသူ့ရဲ့လက်ကွင်းထဲမှာပိုးတက်တယ်လို့မျိုးပန်တော်မျိုးစည်းတွေကိုခြေပြီးလက်နက်ထဲကိုထည့်ပစ်လိုက်ပါတယ်။ဆာချာဟာလည်းသူ့ရဲ့သားအတွက်တနက်တလက်တောင်ဆင်ပေးလိုက်ပါသေးတယ်။အီတန်ကတော့ယူဖို့ညင်လိုက်တာပေါ့။အတိတ်ဘက်ကတော့သူဟာသူ့အဖေလိုလက်သမားတယောက်မဖြစ်ချင်ဘူးလို့ဆိုလိုတာပါ။ဒါကြောင့်ဆာချာဟာလည်းစိတ်တူသွားပြီးသူ့ရဲ့ဖေချီကကိုအပြစ်တင်လိုက်ပါတယ်။ပြီးတော့ဂျေဂါကလည်းအီသန်ကိုတကူကောင်းဆန်တဲ့ရှုဆန်းရှာဖွေသူတယောက်ဖြစ်လာဖို့အတွက်ဆွဲခေါ်နေတာလို့ဆွဆွဲလိုက်ပါတယ်။ဒါကြောင့်မဲအီသန်တယောက်စိတ်ဆိုးပြီးထွက်သွားခဲ့ပါတယ်။ဆာချာကလည်းနောက်ကလိုက်ခဲ့တာပေါ့။အဲ့ဒီနောက်မှာတော့ဆာချာကအီသန်ကိုတောင်းပန်လိုက်ပါတယ်။အီသန်ဘက်ကတော့ဘာမှပြန်မပြောရသေးခင်မှာပဲအန်အန်စရာမြင်ငွေတစ်ခုကိုသူတို့နှစ်ယောက်လုံးတွေးလိုက်ကြပါတယ်။အဲ့ဒါကတော့သူတို့ဟာအဆုံးစားမဲ့တောင်တန်းရဲ့တစ်ဖက်ကိုရောက်နေရဖြစ်ပြီးပိုပြီးအန်အောစရာကောင်းတာကအဲ့ဒီတောင်တန်းကြီးမှာမျက်လုံးတစ်လုံးရှိနေတာပါ။ဟုတ်ပါတယ်သူတို့ဟာတစ်ချိန်လုံးတက်ရှိတကောင်ရဲ့အတွင်ပိုင်းကိုရောက်နေကြတာဖြစ်ပြီးအဗလိုနီယာမျိုးလေးကလည်းအဲ့ဒီတက်ရှိတတဝါကြီးရဲ့ကြောပေါ်မှာတည်ရှိတာပါနောက်ပြီးပန်တို့အမြင့်ကြီးဟာလည်းဒီတတဝါကြီးရဲ့ယောဂပိုးတစ်မျိုးသာဖြစ်ပြီးသူတို့ကိုတိုက်ခိုက်ခဲ့တဲ့တတဝါတွေဟာလည်းဒီယောဂကိုတိုက်ဖြတ်ပေးနေတာပါဒါကိုနားလေသွားတဲ့ဆာချာနဲ့အီတန်တို့ကလည်းအဖွဲစီကိုပြန်လာပြီးအချိုးချောင်းရှင်းပြတာပေါ့ဒါပေမဲ့ဂျေကာကသူကိုယ်တိုင်မြင်ရမှသာယုံမယ်လို့ပြောပြီးထွက်သွားဖို့လုပ်ပါတယ်ဆာချာကလည်းသူ့ရဲ့သားကိုနားလေပေးလိုက်ပြီးဖြစ်ပေမဲ့ဂျေကာကတော့တလို့မဟုတ်ပါဘူးဒါကြောင့်ဆာချာဟာသူ့ရဲ့အဖေကိုစိတ်ဆိုးသွားပြီးတန်လိုက်အိမ်များကိုပြန်ပြေးလိုက်ပါတယ်။နောက်ပြီးလဲနှုတ်ဆက်စကားဆိုလိုက်တာပေါ့။ဒီလိုနဲ့ပဲဆာချာတယောက်အထက်ကိုပြန်ပြီးဝင်တဲ့အခါမှာတော့ခရစ်စတိုကလည်းသူ့ရဲ့မိသားစုကိုဖမ်းဆီးလိုက်ပါတယ်။ပြီးတော့ဆာချာတို့ကကြောက်ပြီးထင်မိထင်ရတွေပြောတယ်ဆိုပြီးလဲဆွဆွဲပါတယ်။သူမဟာပန်တို့ကိုကဲမဲ့မစ်ရှင်ကိုဆက်လုပ်ချင်တာကြောင့်ဆာချာရဲ့မိသားစုကိုအခန်းတစ်ခုထဲမှာပိတ်ထားလိုက်ပါတော့တယ်။ဒါပေမဲ့လေဒီချင်းသူ့ရဲ့ခွေလေးအချိန်မီရောက်လာပြီးတကားလာဖွင့်ပေးခဲ့တာပေါ့အဲ့ဒီနောက်မှာတော့မောင်းနေလာတဲ့အခန်းကိုအမြန်သွားပြီးရင်းမြန်းကြီးကိုထိန်းချုပ်လိုက်ပါတယ်ပြီးတော့စားချမှအကြံတစ်ခုရှိပါတယ်အဲ့ဒါကတော့ပန်တို့အမြင့်ကြီးကိုအပေါက်ဖောက်ပေးဖို့ပါအဲ့ဒါမှသာအမြင့်ကြီးကိုတိုက်ခိုက်နေတဲ့တတော်ဝါတွေကအထဲကိုဝင်နိုင်မှာပါဒီချင်းအီတင်ကတော့စပလက်နဲ့အတူတိုက်ခိုက်မဲ့တတော်ဝါတွေကိုစူးစီးနေပါတယ်ဂျေကာဟာလေသူ့ရဲ့အိမ်မက်ကိုကြောက်ခိုင်းပြီးမိသားစုစီကိုပြန်ပြီးလှည့်လာခဲ့ပါပြီဆာချာဟာလေသူ့ရဲ့ကော်ပြားကျိုးသွားတာကြောင့်အခက်တွေ့နေခဲ့ပါတယ်။ဒါပေမဲ့ဂျေကအချိန်မီရောက်လာပြီးအတူတူဆက်ပြီးတူးကြရင်နောက်ဆုံးမှာတော့အကောင်တွေဝင်နိုင်မှုအတွက်အပေါက်ကြီးတစ်ခုဖြစ်သွားခဲ့ပါပြီ။ဒီလိုနဲ့အကောင်တွေဟာပန်တို့အတွင်ပိုင်းကိုဝင်ကြရင်ပန်တို့အမြင့်ကြီးလည်းတည်ဆုံသွားခဲ့ပါပြီ။ဒါပေမဲ့လေတူတူကြကြဖြစ်မလာတာကြောင့်ဆာချာတို့အားလုံးလည်းစိတ်ဓာတ်ကျသွားတာပေါ့။ဒါပေမဲ့လေခဏကြာမှာတော့ပန်တို့အမြင့်ကြီးရဲ့အောက်မှာရှိတဲ့အကောင်ကြီးရဲ့နှလုံးကိုကုသပေးမဲ့ဆဲတွေရောက်လာခဲ့ကြပါတယ်။အခုဆိုရင်တော့အကောင်ကြီးရဲ့နှလုံးဟာလည်းပြန်လည်အသက်ဝင်လာခဲ့ပါပြီ။မစ်ရှင်ကြီးပြီးသွားတာကြောင့်သူတို့လည်းအိမ်ကိုပြန်ဖို့ပြင်ဆင်ခဲ့ကြတာပေါ့အခုဆိုရင်တော့သူတို့ခေါ်တဲ့အဆုံးစားမဲ့တောင်တန်းကြီးရဲ့တစ်ဖက်ကိုရောက်လာခဲ့ပါပြီဒီနေရာကိုသူ့ရဲ့မိသားစုတွေနဲ့အတူတူရောက်လာတာကြောင့်ခြေကတရားဝမ်းသာနေမိပါတယ်အဲ့လိုနဲ့ပဲဇလန်လေးကတစ်နှစ်ကြာလာခဲ့ပါပြီစာချာဟာသူ့ရဲ့လက်ရလုပ်ငန်းကိုဆက်လက်လုပ်ကိုင်နေပေမဲ့သူ့ရဲ့သားအီသန်ကိုတော့အိမ်မက်တွေနောက်ကိုလိုက်ခွင့်ပြုလိုက်ပါပြီမိဘကောင်တယောက်ဆိုတာဟာဘယ်တော့မှသူ့ရဲ့ကလေးကိုသူဖြစ်ချင်တဲ့အတိုင်းပုံသွင်းတာမျိုးမလုပ်ပါဘူး။သူ့ကလေးရဲ့အိမ်မက်လမ်းကြောင်းပေါ်ကိုရှောက်ပေးဖို့သာလမ်းပြနေတဲ့အကြောင်းကိုဒီဇလန်လေးကတင်ဆက်ရင်းနဲ့ပဲအဲ့ဒီနေရာမှာပြီးဆုံးသွားခဲ့ပါတော့တယ်ခင်ဗျာ။